အားလုံးပဲမင်္ဂလာပါရှင် LS Go Story ရာနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာမောင်တင်ဆက်ရေးသားထားတဲ့စာတိတ်တရဆိုတဲ့ဇလန်းလေးရဲ့စက်သိမ်းမိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ညတကောင်းရံကြော်ချိန်မှာကြွထောင်သမားနှစ်ယောက်ကကြော်စောအားခေါ်ပြီးကိုမြွေဝင်းအိမ်ကိုလှမ်းလာပါတယ်ကိုမြွေဝင်းရဲ့အိမ်ရှိရောက်တဲ့အခါဗျို့ကိုမြွေဝင်းဗျို့ကိုမြွေဝင်းဟေးဘာလုပ်လဲကွာအချိန်မတော်ကြီးအချိန်မတော်ကြီးလုံမနေနဲ့တကောင်းဖွင့်အောင်ကြုံလှဦးနဲ့မောင်ဖို့ခမည်းတော်ကိုရွာထိတ်မှာတယောက်တည်းတွေ့လိုက်လို့လာပို့ပေးတာဟေးကိုမြွေဝင်းကလှအောင်နဲ့မောင်ပုရဲ့စကားတန်ကြောင်အိမ်ပြင်ကိုထွက်လာတယ်။သူနဲ့အတူအိမ်သားများအပြင်ဧည့်သည်များလည်းနိုးလာကြပြီးမိခွက်များထုံညိလိုက်ကြကမိများထိန်လင်းသွားတဲ့နောက်စိုးစိုးညံ့ညံ့အတန်များကြောင့်ဘေးအိမ်များပါနိုးလာကြပြီးကိုမြွေဝင်းရဲ့အိမ်ဘက်ကိုအကူအညီပေးရန်အတွက်စူဆန်းရင်နဲ့ရောက်လာကြပါတယ်။အိမ်ပေါ်ဝါမှာလှအောင်မောင်ပုနဲ့အတူကြော်စောကိုတွေ့တဲ့အခါဘေးအိမ်မှာလူကြီးများကလှအောင်မင်းတို့ဘလို့စတွေ့ရလဲ။ဘာကြီးတန်းရဲ့ဒီကောင်လေးပေါ့ရွာရှိထိတ်ကကွက်တာမှာရက်နေရတွေ့လို့ကျုပ်တို့ခေါ်လာတာဟုတ်လားအရင်အိမ်ထဲဝင်ကြကွာရှေးမီနောင်မီဘာကြီးတန်းနဲ့အတူတခြားသောရွာသားများကိုမြင့်ဝင်းရဲ့အိမ်အတွင်းကိုဝင်လာကြတယ်ကိုမြရာနဲ့မတိတာမှာသူတို့ရဲ့သားကိုငေါငန်းစုပ်ဖို့နေလေရဥစိန်ကြီးမှမစုမငေါ့ရင်တားမြင်လေတယ်ညရာနဲ့တီတာတော်စံမောင်ကျော်စောဘာဖြစ်တာလဲဆိုတာမေးစမ်းကြည့်စမ်းမအောင်နင်တို့ကလည်းအကျိုးကြောင့်မတိစုဖို့ပဲဟုတ်တယ်ကိုစိန်ကြီးပြောတာမှန်တယ်ကလေးကိုဘာဖြစ်တယ်ဆိုတာမေးစမ်းမအောင်ဘေးအိမ်မှာဘာကြီးသိန်းကလည်းဥစိန်ကြီးစကားအဝင်ထောက်ခံလိုက်ရကျန်သူများရဲ့မျိုးဝများမှာမောင်ကျော်စောထံကိုကြားရောက်ကုန်တော့တယ်သူကတန်လျာပေါ်ထိုင်နေတဲ့ကျော်စောကရှာကြီးတငင်ငိုကြွေးလာတာကြောင့်ဝမ်းဝမ်းချော့မော့လိုက်ကြပြီးကျော်စောမှသူ့ရဲ့အရင်ဘဝအကြောင်းကိုပြောပြလာပါတယ်ကန်ကြီးရွာထိုရွာလေးဟာခေအချင်းနေမကောင်းလာတော့လေအေးချမ်းစွာတရှိတယ်မျိုးပြနဲ့အလံဝေးချမ်းကြောင့်လည်းဖြစ်မယ်ထိုခေထိုချိန်ခါမှာဂျပန်တွေအားမဟာမိတ်တို့မှလေချောင်းကုန်းချောင်းအစုံတိုက်ထုတ်နေသောအချိန်ခါဖြစ်ပါတယ်။ထိုရွာလေးထဲမှာရောင်ပေစူးလေးနဲ့ကောင်းလေးတယောက်ရှိပြီးသူ့ရဲ့အမေမှတာနုဖြစ်ပါတယ်။သူနဲ့အမေတွဲတဲ့တငယ်ချင်းများမှယောက်ျားလေးတွေကတိမ်းမောင်းနဲ့တာရေးဖြစ်ပြီးမိန်းကလေးနှစ်ယောက်မှမိချုံနဲ့မိမုံဆိုတဲ့ကလေးမလေးနှစ်ယောက်ဖြစ်တယ်။တနေ့မှာတော့သူတို့ဟာရွာထိပ်ရှိလဲခွက်များတွေကိုသွားပြီးပစုံလုံးကောက်နေစဉ်ရွာအတွင်းကိုဖြူရောင်အခန်းမှာအနီရောင်အလုံးလေးပါတဲ့အလံအားကင်ပြီးခြေတက်လာတဲ့ဂျပန်စစ်သားတပ်ဖွဲ့တစ်ဖွဲ့ကိုတွေ့ရတယ်။ထိုဂျပန်တပ်ဖွဲ့တွေမှာတချို့တပ်သားတွေကတာနုတို့ထံကိုလာနေတော့လေ။တာနုတို့မှာဂရုမစိုက်ပဲပဇွန်လုံးများကိုခြေဖြစ်ရမ်းလိုက်လက်ဖြစ်ဖမ်းလိုက်လုပ်နေကြတယ်။စစ်သားတချို့မှာဗမာစကားအနှင်းငယ်ပြောတတ်သူများဖြစ်လို့တာနုတို့အားပဇွန်လုံးပေါ်တယ်။ဟုတ်တယ်။ပဇွန်လုံးပေါ်တယ်။ကလီတို့ကဘေးရွာကလေ။ဗမာစကားမပိတပိနဲ့ပြောတဲ့အခါတာနုကကျတို့ကဒီကန်ကြီးရွာကပါပဲ။ဦးလေးတို့ကဂျပန်စစ်သားတွေလား။ဟုတ်တယ်။ငါတို့ကမင်းတို့ရွာနာစခန်းချမယ်။နောက်ဆိုရင်လာလေကြပါတာနုတို့ခေါင်းကျိပြီးအတိမတ်ပြလိုက်ပါတယ်ထိုချိန်တာနုတို့နဲ့အတူပဇွန်လုံးဖမ်းနေတဲ့စစ်သားများအားဗိုလ်ပြင်းအတူတူမှဂျပန်လိုလှမ်းအောင်လိုက်ရစစ်သားများဟာတာနုတို့ကိုနှုတ်ဆက်ကထွက်သွားတယ်ထို့နောက်ဗိုလ်ပြင်းရှိတဲ့မျက်မှန်တဲ့ဂျပန်စစ်သားကတာနုတို့အားလက်ရက်ခေါ်ရသူတို့အားလုံးထိုဂျပန်စစ်သားအနာသွားလိုက်ကြတယ်ဂျပန်စစ်ဗိုလ်ကဗမာစကားကိုတိတ်မပြောတတ်တာကြောင့်သူ့ဘေးရှိစကားပြန်အားခေါ်ကဂျပန်လိုပဲစကားဆိုတယ်ထို့နောက်ဂျပန်စကားပြန်ကတာနုတို့အဖွဲ့အားကြီးကကလေးတွေဂျပန်စစ်ဗိုလ်ကမင်းနေတယ်ရွာတကြီးအိမ်ကိုတိလာတယ်တိရလေအဲ့ဒါဆိုရင်လိုက်ပို့အောင်ကွာစကားပြန်လူကြီးရဲ့စကားကြောင့်တာနုတို့ဟာဂျပန်များအားရွာတကြီးရဲ့အိမ်ကိုလိုက်ပို့ပေးတယ်ရွာတကြီးရဲ့အိမ်ကိုရောက်တဲ့အခါတာနုနဲ့တိမ်မောင်ကအတန်ကျကျနဲ့ရွာလူကြီးဖြိုးရွာလူကြီးဂျပန်တွေရောက်နေပြဆင်းလာပါအောင်ဟုတ်တယ်တကြီးအောက်ကိုဆင်းခဲ့ပါအောင်ဂျပန်ကြီးတွေရောက်နေတယ်တိမ်မောင်နဲ့တာနုရဲ့စကားကြောင့်ဗမာစကားအနှင်းငယ်နားလည်ရန်ရှိတဲ့ဂျပန်ပုံနဲ့ဂျပန်စစ်သားတွေကပြုံးဆက်ဆဖြစ်သွားပြီးတာနုတို့ကလေးတစ်တိုက်ကိုသဘောကျသွားကတချို့စစ်သားတွေကသူတို့ရဲ့ရိတ်ခါဒုတ်လေးများထဲမှစားစရာမြောက်ပေးပြီးစားလို့ရချောင်းကိုလက်ဟန်ချီရန်နဲ့ပြနေသေးတယ်။ဒီလိုနဲ့မကြသောချိန်မှာရွာတကြီးအိမ်ပေါ်မှာဆင်းလာရစကားပြန်မှာ"ကြီးကျုပ်နာမည်ကိုပုတို့ပါဒီရွာပြန်မှာကျုပ်တို့စစ်စခန်းချမယ်"ဆိုတာလာပြောတာစစ်စခန်းကတောထဲမှာလုံမှာဆိုတော့အချိန်မတော့ကြီးရွာသားတွေကိုစကန်ပတ်ဝန်းကျင်ကိုမလာဘူးမာစတာကပြောခိုင်းလို့ပါစိတ်ချစိတ်ချပြောထားလိုက်ပါမယ်မာစတာကပြောတယ်သူ့စစ်သားတွေရွာသားတွေကိုအနိုင်ကျင့်ပြောပါတယ်ဟုတ်ကဲ့ပြောပါမယ်ထို့နောက်မျက်မှန်တက်ထားတဲ့ဂျပန်စစ်ဗိုလ်အားကြောက်ရွံ့ဟန်ဖြစ်နေတဲ့ရွာတကြီးအားမကြောက်ပါနဲ့တကြီးငါတို့ကမင်းတို့ကိုဒုက္ခမပေးပါဘူးစကားမပြေတပြေနဲ့ပြောလာတဲ့ဂျပန်စစ်ဗိုလ်အားရွာတကြီးကပြုံးပြလိုက်တယ်ဂျပန်စစ်တပ်ဟာရွာပြင်တောင်ပိုင်းရှိတောများထဲမှာကရုတ်ချင်းများနဲ့တခြားဗန်ကားများပြုတ်လောက်ကအခိုင်အမာတက်ဆွဲထားလိုက်ကြတယ်ကလေးများနဲ့လူကြီးလူငယ်များဟာဂျပန်စစ်သားများကိုမမြင်ဘူးလို့တွားရောက်ကြည့်ကြတယ်။ကန်ကြီးရွာကိုလာရောက်တက်ဆွဲတဲ့ဂျပန်စစ်တပ်ကစီကန်းရှိသောခေါင်းဆောင်ဦးဆောင်နာကြောင့်ရွာသားများနဲ့တင့်မြင့်ကြတယ်။ဒ
တော်သူတောင်သားများဟာနိုင်ငံရေးအားနားမလည်တော်သူများဖြစ်တာကြောင့်သူတို့နဲ့တင်းမြတ်တဲ့သူအားစေတနာထားကြတယ်။ဂျပန်စစ်သားများရေချိုးသောအချိန်ဆိုရင်တာနိုးတို့ကလေးတစ်တိုက်ကလည်းတွားကြည့်ကရေမောနေကြတယ်။သူတို့ရေချိုးတာကထူးဆန်းလာတယ်။မိုးပြဲတယ်များကိုမိဖို့ပေါ်တင်ထားပြီးအငွေများထလာတဲ့အခါမှာထိုထဲကိုနိုင်ငံပိုင်းလေးများတောင်ဝစ်ဆင်ပြီးဝင်ချိုးကြခြင်းဖြစ်တယ်။ဒီလိုတူတူဆက်ဆက်ရေချိုးသောဂျပန်စစ်သားများအားကန်ကြီးရွာမှာကလေးများကလက်ညှိုးထိုးပြီးတဟားရေမောနေကြတယ်။တာနိုးရေထဲစမ်းမှာကွာဂျပန်စစ်သားတွေကလည်းရင်းနှီးဦးရဲဝင်ပြီးတော့ရေချိုးနေတယ်။အေးဟုတ်တယ်ဟေ့ရေရတယ်။ကလေးများရှိမောရိတ်ကရေချိုးနေတဲ့ဂျပန်စစ်သားများကကလေးများကိုကြည့်ကသူတို့ဘာသာဖြင့်အချင်းချင်းစကားပြောရင်ရှိမောနေကြပါတယ်။တာနိုးတို့ဟာဂျပန်စစ်သားများနဲ့အတော်အဆင်ပြေကြပြီးသူတို့ပေးတဲ့ထူထူဆန်းဆန်းမုန့်များကိုစားလိုက်ကျွဲနွားဝက်ကျက်ရောင်းမဲ့သူများထံဇကက်ပြန်ဥပုတူအားလိုက်ပို့လိုက်မုတ်ဖို့ယူလိုက်နေတာနိုးတို့အတွက်အတော်ကိုဟန်ကြသောနေ့ရက်များဖြစ်နေတယ်။သူတို့ကြားဘူးတာကဂျပန်စစ်သားများလာရင်ဒုက္ခရောက်တယ်လို့ကြားဘူးတော့လေ။ယခုသူတို့ရွာကိုရောက်လာတဲ့ဂျပန်စစ်သားတွေကတရွာလုံးနဲ့ပဏံတင့်နေကြတယ်။ဂျပန်စစ်သားတွေကတပတ်ကိုတစ်ခါမှပွဲကားပြတက်သေးတယ်။ထိုပြဆက်ကိုကန်ကြီးရွာသူရွာသားတွေကရွာတောင်ဘက်ရှိလေကွင်းနားမှာစုပြီးသွားကြည့်ရတယ်။ထိုထဲမှာတာနိုးတို့မှာရှေ့ဆုံးကဖြစ်ပါတယ်။ပြဆက်ကမဲ့ဂျပန်စစ်သားတွေကရွာသားများလေရှိလေကွင်းထဲကိုဝင်ကခေါင်းငုံပြီးအလေးပြုတယ်။ထိုနောက်သူတို့ကိုသူတို့မိတ်ဆက်ပြီးတော့စကားတွေပြောကြတယ်။သူတို့ပြောတဲ့စကားတွေကိုဘာသာပြန်ပေးသူမှကိုပုတ္တိုဆိုတဲ့စကားပြန်ကြီးဖြစ်ပါတယ်။ဒီစစ်သားပြောရတော့သူ့နာမည်ကပါတဲ့။သူကအော်စကာမျိုးကလာတဲ့သူပါ။သူကဟိုမှာပြဆက်မင်းသားလို့ပြောပါတယ်။ဒီတယောက်ကနာကာမူရာပါတဲ့။သူ့ရဲ့မျိုးနာမည်ကရာကူမိုးတဲ့။ကန်ကြီးရွာသားတွေကိုဖျော်ဖြေခွင့်ရတာပြောပါတယ်။ကိုပုတ္တိုဟာတရုတ်ဆောင်မဲ့ဂျပန်စစ်သားများရဲ့မိတ်ဆက်စကားဘာသာပြန်ပေးပြီးနောက်စတင်ဖျော်ဖြေကြပါတယ်။ရွာမှာငှားထားတဲ့လက်တစင်အားစစ်သားနှစ်ယောက်ကရှေ့မှာဆွဲပြီးတခြားစစ်သားတွေကအနောက်မှာတွန်းလာတယ်။ထိုလဲပေါ်မှာတနက်ကင်ထားတဲ့စစ်သားတွေကအမှုရာအပြည့်နဲ့တရုတ်ဆောင်နေကြတယ်။ထို့နောက်လဲရှေမလန်မကန်ရှေစစ်သားများဟာထိုခေတ်အခေါ်စက်ကူဘုံယခုခေတ်ဆိုရင်အတန်ဘုံလို့ခေါ်ရမှာဖြစ်တဲ့ဘုံအားလဲရှေပြစ်ထည်လိုက်ရာဩငနေအော်မီကလဲပေါ်မှာစစ်သားများလွင့်ကြသွားဟန်တရုတ်ဆောင်ကြပြီးတနက်ပြဟန်ပစက်မှတတိုင်းတိုင်းလုံးကတိုက်ပွဲတဒံတရုတ်ဆောင်နေကြတယ်။ကန်ကြီးရွာသူရွာသားတွေကအတန်ဘုံအတန်နဲ့စစ်သားများလမ်းကျသွားဟန်ကိုသဘောကျကလက်ကွင်းထိုးပြီးတော့တရှိရှိအားပေးနေကြသလိုလက်ခုပ်တီးပြီးလည်းအားပေးနေကြတယ်။ဖျော်ပြေပွဲပြီးသွားတော့အခါဂျပန်စစ်သားတွေကခေါင်းငုံညွန့်ကအလေးပြုပြီးအနောက်ကိုထွက်သွားချိန်ဂျပန်စစ်ဘိုနဲ့စကက်ပြန်ကမတက်ရက်ကရွာသားများအားစကားဆိုလေတယ်။ဂျပန်စစ်ဘိုကဂျပန်လိုပြောပြီးနောက်စကက်ပြန်ကိုပုတိုဟာလည်းဗမာလိုဘာသာပြန်ပေးတယ်။ကန်ကြီးရွာသားများကိုမတ်စတာပြောတာကဒီဖျော်ပြေပွဲကနောက်ဆုံးဖျော်ပြေတာပါတဲ့။နိုင်ငံရေးအခြေအနေကမကောင်းတော့ဘူးအဲဒါကြောင့်လူစုလူဝေမလုပ်ဖို့ပြောပါတယ်မဟာမိတ်တွေကသူတို့ရဲ့ကျွဲညီနောင်လင်းတွေနဲ့လာပြစ်နေတယ်လို့ပြောတယ်ပြီးတော့အခုမာစတာတို့တက်သွားတဲ့နေရာတွေကိုခြေရခံနေတယ်လို့သတင်းရတယ်တဲ့အဲဒါကြောင့်လူစုလူဝေမလုပ်ဖို့ညဆိုစောစောစီစီမိငိမ့်ဖို့ပြောပါတယ်ရွာသားများဟာဂျပန်စစ်ဘိုပြောလာတဲ့စကားများကိုတိတ်ပြီးတော့အလေးနဲ့မထားကြဘူးဘာလို့လဲဆိုတော့သူတို့ရွာသားတွေကတခြားနေမှာဆက်ဖြစ်နေခြင်းကိုကန်ကြီးရွာသားများအနေနဲ့မကြုံဘူးမကြားဘူးတာကြောင့်ကယူမပြုတ်ခြင်းဖြစ်တယ်ဒီလိုနဲ့ကန်ကြီးရွာသားတွေကဖျော်ပြပွဲအကြောင်းကိုသာပြောပြီးဂျပန်စစ်ဘိုမှားတဲ့ဇကားတွေကိုကယူမပြုတ်ပဲရှိနေကြတယ်တိမ့်မောင်လိုအမည်ရတဲ့ကောင်လေးကကျပတကောင်ကိုဆွဲပြီးရွာလေလမ်းအတိုင်းရှောက်လန်းလာနေပါတယ်သူရဲ့ရှေ့မှာတော့ရွာထဲမှာတငယ်ချင်းတာနုနဲ့အတူရွာအပြိုကောင်အပြိုကြီးမန်းငွေစားနဲ့မအုံးမြိုင်ဆိုတဲ့အမျိုးသမီးကြီးနှစ်ယောက်ကတောင်းတောင်းစီရွက်ကလမ်းရှောက်လာတယ်တိမ့်မောင်ကသူ့အနားရှောက်လာတဲ့တာနုအာတာနုမင်းကအပြိုကြီးတွေနဲ့ဘဲသွားမလို့လဲဂျပန်တက်စီသွားမလို့လေကွာဘာလို့မလို့လဲဟာဂျပန်တက်တွေကထမင်းနဲ့ဟင်မှားထားတာလေကွာမာကြီးငွေစားတို့ကသွားပို့မလို့အေးဟုတ်လားအဲ့ဒါဆိုရင်ငါလေးလိုက်မယ်တိမ့်မောင်နင်လိုက်မယ်ဆိုရင်လည်းသွားမယ်ဒီမှာရွက်ထားရတာလေးလာပြီအေးပါဗျာခမရတို့ကတော့ကိုငွေမှတ်တာပဲဂျပန်မျိုးတောင်ထမင်းရောင်းရတယ်လို့တိမ့်မောင်ကဒီလိုပြောတဲ့အခါမအုံးမြိုင်ကသူမရဲ့ဘေးမှာရှိနေတဲ့မငွေစားကြီးကအဲ့ကအမကြီးပေါ့အဘတို့ကမရောင်းနေဆိုတာသူကကြီးသွားရောက်နေတာဂျပန်စစ်သားထမင်းချက်များကိုကြိုက်နေသလားမသိဘူး။ဟဲ့အဲ့ဒီစစ်သားကြီးကဒုစီကထမင်းနဲ့ဟင်းတွေကိုယူပြီးသူ့စစ်သားတွေကိုအမျက်နဲ့ပြန်ရောက်လာတယ်တော့။စကယ်ပြန်ကြီးကိုပုတို့ပြောပြလို့သိရတာ။သူကဗမာစကားသာတိတ်မပြောတတ်တာနော်။နားတော့လင်းနေပြီတော့။ဒီလိုနဲ့မန်းငွေစားနဲ့မအုံးမြိုင်တို့အနောက်မှာတာနိုးနဲ့မောင်သိန်းတို့ပစိုးကွင်းတိုင်းဖြစ်ပါသွားတယ်။မကြသောအချိန်မှာဂျပန်တပ်စခန်းကိုရောက်လာတဲ့အခါအဆောင်စစ်သားတွေကသူတို့ကိုမစစ်ဆေးပဲတွားခွင့်ပေးလိုက်တယ်။ထိုနောက်တဲစခန်းတစ်ခုအနားရောက်တဲ့အခါဒေါ်ငွေစားကစကားမပြတပြဖြင့်မတ္တရာကြီးမတ္တရာကြီးဟိမူကာ
အမငွေစာမနောက်စမ်းပါနဲ့သူခမရမွေးရပါနှကောင်းပင့်နေလို့စကားမပြေတာမကဲ့ရဲ့ကောင်းဘူးနေဝစ်လိုက်လိမ့်မယ်အုံးမြရဲ့ငါကခင်းလို့စတာပါတော့သူမတို့နှစ်ယောက်စကားပြောနေစဉ်တဲထဲမှာအောက်ပိုင်းယူနေဖောင်းတာဝတ်ထားပြီးစွကြယ်ဖြူကိုဝတ်ဆင်ထားတဲ့ဂျပန်စက်သားကြီးထွက်လာတယ်။သူကနှကောင်းပင့်နေရကြောင်စကားမပြေဘူးဗမာစကားတော့အထိုက်လျောက်ပြောနိုင်စမ်းလို့ဗမာလိုစကားဆိုတယ်ဗမာမငွေတာနဲ့ဥညိုင်းမတတာကလည်းငွေစာနဲ့အုံးမြိုင်တော့လောက်ပါငါတိပါတယ်ခဏဆောင်ပါငွေယူလိုက်အောင်မယ်နင်တို့တောင်းနေအောက်ချထားမငွေစာနဲ့မအုံးမြိုင်ကတမင်ဟင်းတောင်းမြအောက်ကိုချလိုက်ပြီးဂျပန်စဖူမှုစစ်သားကြီးအလှကိုစောင့်နေကြတယ်။မကြသောချိန်မှာဂျပန်စစ်သားကြီးဟူမူကာကငွေမြောက်ကင်ပြီးရောက်လာကငွေစာရော့ငွေနောက်တစ်ပတ်ထက်လာဖို့တောင်းနေလှလိုက်မယ်။မာတရာကြီးဟီမူယာဒီဘောဒီဘောဒီဘမမငါ့ကိုနောက်နေပြန်ပြီ။ဟီမူကာစိတ်ဆိုးသားမန်းတည်သွားတဲ့ကဒေါငွေစာကပြုံးဖြစ်ဖြစ်နဲ့တောင်းနေနောက်နေမှယူရဲမာတရာကြီးဟီမူကာမန်းငွေစာမှာရှေမောပြီးရှေ့မှာပြေးသွားတာကြောင့်ကြံသောသူများလည်းပြေးလိုက်သွားကြတယ်။တခြားသောဂျပန်စစ်သားများဟာသူတို့ရဲ့စပ်ဖို့မူကြီးဟိမူကာအာဂျပန်လူပြောကာရှီမောကာနေကြပါတော့တယ်။ကန်ကြီးရွာရှိလဲပိုင်းရှင်တတိဦးမြတ်ဟာရွာတိတ်ရှိလဲခွေးမြတ်မှခါတိုင်းနှစ်များထက်အထွက်တိုးတာကြောင့်အလူလူဖို့ရာအကြောင်းဖန်လာတယ်။ဦးမြတ်ကတယူတန်လူကြီးဖြစ်ကသူစိတ်ထင်ရကိုဘသူမှဂယုမပြုတ်ပဲပြုတ်လုတတ်သူဖြစ်တယ်။ယခုသူ့ရဲ့စိတ်မှာအလူလုတဲ့ကရွာတိတ်ရှိသူ့ရဲ့လဲခွေးမြတ်မှလှုပ်ချင်တဲ့ဆန္ဒဖြစ်နေတယ်။ဒါကြောင့်ရမီရဖမြောက်ခေါ်ကသူဖြစ်ချင်တဲ့ဆန္ဒတွေကိုတိုင်ပင်နေတယ်။ရမီရပါရီကျုပ်တခုလောက်ပြောချင်တယ်ပြောပါဦးမြကျုပ်လူကိုရွာထဲမှာမလုချင်ဘူးဗျာကျုပ်လေကွက်တွေထဲမှာပဲလုချင်တယ်အဲအဲ့ဒါတော့မဖြစ်ဘူးထင်တယ်ရွာကိုရောက်နေတဲ့မာစတာတွေကလူမစုရဘူးလို့ပြောတယ်မဟုတ်လားတော်စမ်းမှာကျုပ်တို့ငငယ်ကလေးကအလူလုလာတာတိုင်းတပားသားတွေတားလို့မလုဖဲနေတော့မနေနိုင်ဘူးမဟုတ်သေးဘူးကိုမြသူတို့ကလူအပ်လို့တားတာနေမယ်ကျုပ်တို့အလူဆိုတာဘလောက်ကြာတာမှတ်လို့သူတို့ကလည်းအတိပေးမနေတဲ့တကြီးကျုပ်လည်းဘလို့လောက်ရမှမသိတော့ပါဘူးဗျာအလူမလုံးမနေနဲ့ဂျပန်တွေကရွာတွေကိုတိတ်ဝင်တာမှမဟုတ်တာကျုပ်အလူဆိုတာရှင်လောင်းနေဘာရီလှဲ့မှာမဟုတ်ဘူးအတိကအစားတောက်ပဲကျွေးမှာပါသူတို့ကရွာတောင်ပိုင်းဘက်ကတောထဲမှာဆိုတော့ကျွတ်တို့ရွာထိပ်မှာလောက်တာမသိပါဘူးဗျာအလူပြီးမှအလူထမင်းအလူဟင်းလေးတွေတွားပို့လိုက်တာပေါ့တကြီးဟာတခြားရမီရဖတွေကလည်းဦးမြရဲ့စကားကိုထောက်ခံနေလေရရွာတကြီးကအတိုက်ခံမလုပ်တော့ပဲဦးမြပြောတဲ့အတိုင်းသာလက်ခံလိုက်ရတယ်ဒါကြောင့်ရွာသားမြောက်ခေါ်ကအလူအတွက်မန်းတက်တိုင်းတိုက်ချင်းထိတ်ခုတ်ခြင်းများပြုလုပ်ရန်တိုင်ပင်ကြတယ်။တာနုရုကလေးတစ်တိုက်ကအလူရှိတယ်ဆိုတာကြောင့်ဝမ်ပန်းတက်တာဖြစ်ကနေပါတယ်။တစင်စကားတစင်နားနဲ့ဂျပန်စက်ဖို့အလူလုံးမဲ့တရင်ကြတဲ့အခါသူ့ရဲ့တက်စိတ်တစိမ့်နဲ့အတူစကက်ပြန်ကိုခေါ်ကရွာတကြီးအိမ်ကိုရောက်ချလာတယ်။ထို့နောက်ရွာတကြီးအားစကက်ပြန်မှတစင်စကားဆိုခိုင်းတယ်။တကြီးရွာထဲမှာအလူလုံးမဲ့ဆိုတာဟုတ်လားလို့မေးနေတယ်။ဟုတ်တယ်ကိုပုတို့ရွာလေကကိုမြလုံးမှာပါ။စကက်ပြန်မှဂျပန်စက်ဖို့ကအကျိုးကြောင့်ပြောနေတဲ့အခါဂျပန်စစ်ဘုကခေါင်းကိုညိတ်ကကိုပုတူအားရွာတကြီးထံစကားဆိုခိုင်းလိုက်ပြန်တယ်။သူကအန်ဒီရရှိလို့လူစုလူဝေမလုပ်စေချင်တာပါတဲ့။နိုင်ငံရင်းချီနေကတိတ်မကောင်းဘူးလို့ပြောတဲ့တကြီး။ကျုပ်လည်းပြောပါသေးတယ်။သူတို့ကရှင်လောင်းမလဲကိုအစားတောက်ပဲကျွေးမှလို့ပြောတယ်။ကိုပုတူမှတကြီးပြောတဲ့အတိုင်းဂျပန်စစ်ဘုကပြောတဲ့အခါဂျပန်စစ်ဘုကမိကုန်းတချို့ကိုကိုပုတူအားမိခိုင်းတယ်။စူစူညံ့ညံ့တွေပါလာတဲ့တကြီးမပါပါဘူးထမင်းပဲကျွေးမှပါ။ထမင်းပဲကျွေးမှဆိုရင်တော့လုပ်ပါတဲ့။အကြာကြီးမလို့စီချင်ဘူးရွာသားတွေအတွက်ပြောတာလို့ပြောတယ်သူတို့တက်ကတော်ဝင်တက်ဆိုတော့မဟာမိတ်တွေကလီရင်နဲ့လိုက်ရှာနေတယ်ဂျားတွေကရွာသားတွေကိုမထိခိုက်စေချင်လို့ပြောတာပါတဲ့ဂျေဇုတက်ပါတယ်လို့ပြောပေးပါကိုပုတိုရေအလူထမင်းဟင်းလာပို့ပါမယ်လို့ပြောလိုက်ပါအောင်ရှားပါတယ်အဲ့ဒါတွေမလို့ပါဘူးရွာသားတွေအန်ဒီရဲ့ကင်းမို့သာအဓိကထားပါတယ်သူတို့တွေမကြခင်ဂျပန်ကိုတက်ဆုပ်ရတော့မေးတဲ့ရွာသားတွေကိုနှုတ်ဆက်တယ်လို့တကြီးကိုပြောနေပါတယ်ထိုချိန်မှာဂျပန်များအားပြန်ပြီးတိုက်ထုတ်နေတဲ့အချိန်ဖြစ်တဲ့အတွက်ဂျပန်တပ်များတက်ဆုပ်နေသောအချိန်လည်းဖြစ်တယ်။ယခုဂျပန်တွေပြန်ဆုပ်ရမယ့်အမိန့်ကြပြီးမို့တက်ဆုပ်နေခြင်းဖြစ်ပါတယ်။ဂျပန်တပ်ရဲ့တက်မှုမှာဂျပန်ဘရင်တော်ဝင်တပ်ရဲ့ပညာတက်တက်မှုဖြစ်တာကြောင့်ဆက်စည်းကမ်းကိုလိုက်နာတဲ့အတွက်ကန်ကြီးရွာသားများကန့်ကောက်ခြင်းဖြစ်ပါတယ်။အမိန့်နာခံတဲ့စစ်သားများနဲ့ပညာတက်စစ်သည်များအများစုပါရာကတကြောင်ဗမာပြည်မှာနေတာအတန်ကြာပြီးမို့မွေးရမြေကိုချစ်ခင်တဲ့ဂျပန်စစ်သားများဖြစ်တာတကြောင်ဖြစ်တယ်။သူတို့ကမကြသောအချိန်မှာမြန်မာပြည်အောက်ဘက်ကိုတက်ဆုံရင်အော်ရာကြပြီဖြစ်ပါတယ်။ဂျပန်စစ်ဘုမသိတာကအလူနီယာကိုရွာထိတ်လေခွဲမှာလုံမယ်ဆိုတာကိုဖြစ်ပါတယ်။ထိုအရာကိုဂျပန်စစ်ဘုသိရင်တားမှာမလွဲဧကန်ပင်ဒါပေမဲ့တကြီးမှာအလူပြုတ်လုံးမဲ့နေရာကိုမပြောတာကြောင့်ဂျပန်စစ်ဘုတွေကလည်းတကြီးကိုနှုတ်ဆက်ကပြန်သွားကြတယ်။ကောင်လင်းတာနုနင်းကိုတိမ့်မောင်တို့ဖွဲ့လာခေါ်သေးတယ်။ဟုတ်လားမအေးနင်းပါတော်ရွာထိတ်ကအလူကိုတားမလို့ဆိုပဲဟုတ်လားမ
အဲ့ဒါဆိုရင်တိမ်မောင်တို့လည်းအလူသွားဖို့ခေါ်တာနေမှာအိမ်လေးကွက်ပြက်မှာစပလုံးကောင်းနေတဲ့အသက်40ရွယ်အမျိုးသမီးကြီးကသူ့ရဲ့သားဖြစ်သူဟာစကားပြောနေခြင်းဖြစ်တယ်။ထို့နောက်ရောင်ပေစုနဲ့တာနိုးလိုအမည်ရတဲ့ကောင်းလေးကသူ့ရဲ့မိခင်ဖြစ်သူထံခွင့်တောင်းကတငယ်ချင်းဖြစ်သူများထံထွက်သွားတယ်။တာနိုးကရွာလေလမ်းအတိုင်းလမ်းရှောင်လာစဉ်တိမ်မောင်နဲ့ဆုံနေ။တာနိုးအလူကသွားဖို့စောသေးတယ်။ရွာပြင်မှာငှက်သွားပြရအောင်။ဇရက်တွေရောတခြားငှက်တွေရောဖြောက်စိတ်ပင်မှာတအားပဲလို့ဥမောင်နေရပြောတယ်။ငါလေးလေးကပါလာတယ်သွားကြတာပေါ့ကွာ။ဒီလိုနဲ့တာနိုးနဲ့တိမ်မောင်ကရွာပြင်ရှိဖြောက်စိတ်ပင်ကြီးအစီကိုခြေဦးလေးလိုက်ကြတယ်။ကြီးမားသောဖြောက်စိတ်ပင်ကြီးအရေးမှရောင်ပေစုနဲ့တာနိုးဟာတိမ်မောင်နဲ့အတူအပင်ကြီးကိုမော့ကြည့်နေတဲ့စကားဆိုတယ်။ဟေ့တိမ်မောင်အလူကရွာထိတ်ကလေကွင်းထဲမှာထမင်းကျွေးမာတယ်ဟာ။အေးကွာရွာထဲဘာလို့မလုပ်တာလဲမသိဘူး။အလူရှင်ပါကြီးများကအဲ့ဒီလေကပဲတွေကမတရားထွက်လို့လှူတာလေကွာ။ဒါကြောင့်အဲ့ဒီလေမှာပဲကျွေးရနေမှာပေါ့။ဟိုကောင်တာကြီးမလာသေးဘူးလား။ငါလေးဒီမှာချိန်ထားတာမိချိုတို့မိမုံတို့လည်းဒုနဲ့တူတူလိုက်မယ်တဲ့အေးအေးတာနိုးကသူ့ရဲ့ဘေးမှာရှိတဲ့ဂရုံးပေါက်စပင်ကင်းနဲ့တိမ်မောင်အားစကားပြောနေခြင်းဖြစ်တယ်။အကြသောချိန်မှာတိမ်မောင်ကလှေလန်းကိုလက်ညှိုးထိုးပြကဟေ့တိမ်မောင်ဟိုကောင်နေငါတို့ခေါ်နေပြီဟာသွားကြရအောင်။နောက်နေမှာငှက်ပြက်တာပေါ့အေးအေးကောင်လေးနှစ်ယောက်ကလှေလန်းပေါ်မှာရက်ပြီးသူတို့ကိုခေါ်နေတယ်။တခြားကလေးများထံကိုဒုံဆိုင်ပြေးသွားလီတော့တယ်။လှေလန်းပေါ်မှာရက်ဆောင်နေတဲ့ကောင်လေးကောင်မလေးများဟာသူတို့စီပြေးလာတဲ့တိမ်မောင်နဲ့တာနိုးတို့နှစ်ယောက်အနားရောက်လာတာနဲ့တာနိုးနဲ့တိမ်မောင်ပြောတော့နင်တို့ကစောင့်နေမယ်ဆိုခုများတော့တို့ကပြန်စောင့်နေရပါလားငါတို့ကစောင့်နေရပဲဟိုပင်မှာငှက်တွေကျနေလို့သွားပြက်နေတာကဲကဲလာသွားမယ်ဟိုမှာလူကြီးတွေလည်းစောင့်နေပြီကလေးများကရွာလေးလမ်းအတိုင်းရွာထိပ်စီကိုသွားနေကြတယ်လမ်းတစ်လျှောက်တစ်ယောက်တစ်ပေါက်စားလိုက်နောက်လိုက်နဲ့အပူပင်ကင်းစွာပျော်မြူးလျက်ရှိပါတယ်များမကြသောချိန်မှာရွာထိပ်ရှိအလူပြုတ်လောက်ရာနေရာကိုလှမ်းပြီးမြင်နေရပြီဖြစ်တယ်အလူမန်းတက်ထဲမှာလည်းအဝေးကဆိုရင်ဥဝတုတ်ကြီးပဲအရင်လှမ်းမြင်ရတယ်ဟုတ်ပါသူကတခြားသူတွေထပ်ပိုဝရတော့ကွာလာကြရည်သွားကြရအောင်ဒုကလေးစပွဲဝိုင်းမှာလွတ်တော်ဝင်လွှဲကြရအောင်ကလေးများကအလူမန်းတက်ကိုကြည့်ရင်ပျော်ရွှင်မြူးတူစွာနဲ့အလူမန်းတက်ထဲကိုဝင်လိုက်သွားပါတယ်ရွာထဲမှာအပြိုကြီးမန်းငွေစားနဲ့အပြိုမတတိုက်ကရွာလူအားသွားဖို့ရင်ပြင်နေတယ်ထို့စဉ်ရွာထဲကိုဂျပန်စစ်သားထမင်းချက်ကြီးနဲ့ဂျပန်စစ်သားတယောက်ကမန်းငွေစားတို့အိမ်ကိုလာနေတယ်လမ်းမှာမန်းငွေစားတို့နဲ့တွေ့တဲ့အခါဟိမူကာကဗမာစကားမပြီးတပြီးနဲ့စကားဆိုတယ်မန်းငွေစာငါတို့တပတ်ကပြန်တော့မှအဲ့ဒါဟိုကလေးတွေနဲ့နင်တို့အတွက်လက်ဆောင်လာပေးတာဘယ်သွားကြမှာလဲအလူသွားမှာလေအလူကဘယ်နားမှာလဲငါတို့ရွာထိပ်ကဖြတ်လာတာမတွေ့ပါလားဘဲတွေ့မှာလဲရွာထိပ်ကလေကွင်းထဲမှာအလူလောက်တာပေါ့ထူးထူးဆန်းဆန်းဘာပြောတယ်မန်းငွေစာအဲ့ဒီကွင်းပြင်မှာလှုပ်လို့မရဘူးလေဟိုဘက်မှာမဟာမိတ်လေရင်တွေဝဲနေတယ်လို့ငါတို့သတင်းရထားတယ်ဒုက္ခပါပဲနင်တို့မသွားတော့နဲ့ငါသွားပြောလိုက်အောင်ပဲဟီမူကာကသူနဲ့အတူပါလာတဲ့စစ်သားအချပန်ပါတာနဲ့စကန်းပြန်ပြီးအကျိုးချောင်းပြောခိုင်းတယ်သူကရွာထိပ်စီကိုတဟုန်တို့ပြေးသွားတယ်။ဟီမူကာကချွေးတန်တွှဲွှဲနဲ့ရွာထိပ်ကိုရောက်လာတယ်။ရွာထိပ်မန်းတက်မှာတော့ကံကြီးရွာသားတော်တော်များများပျော်ရွှင်စွာအလူထမင်းစားတောက်နေကြတယ်။ဟီမူကာဟာအလူမန်းတက်အနာကိုပြေးပြီးတော့အွန်လိုင်းချိန်မှာတော့သူ့အတံမှာထွက်မလာပါ။အเจ้าကကြောက်မက်ပွေလင်းရင်တန်နဲ့အတူစက်တနက်ပြက်တန်များစုညံစွာကြားလိုက်ရတာကြောင့်ဖြစ်ပါတယ်။အလဲလဲပြူပြူဖြစ်နေတဲ့ကံကြီးရွာသားများကိုဟီမူကာကြောင်ငင်းကြည့်နေရင်မှတတိဝန်လာကလက်ကတင်းမှာဝက်ပြီးတော့နေရတယ်။အတန်ကြာတော့ကလီရင်တန်နဲ့စက်တနက်တန်များတိတ်သွားမှအလူမန်းတက်ကိုကြည့်လိုက်တဲ့အခါမြေမကောင်းလောက်အောင်ဆိုးဝါးနေပြီးဟီမူကတယောက်လေခွဲမှသာဒူးထောင်နေမိတယ်။မကြာတော့အချိန်မှာဂျပန်စစ်ဗိုလ်နဲ့စစ်သားတွေရောက်လာပြီးမန်းတက်ထဲမှာရှိတဲ့ဒဏ်ရာရသူနဲ့တိတ်ဆုံးသူများကိုကြိရှုဆက်ဆေးလိုက်တဲ့အခါဂျပန်စစ်ဗိုလ်ကသူ့ဆောင်ထားသောစစ်အုပ်ထုပ်ကိုချွတ်လိုက်ပြီးမျက်နှာမှာစီးကျလာတဲ့ချွေးတွေကိုတော့ကသူ့ဘေးမှာရှိတဲ့စကားပြားစကားဆိုလိုက်တယ်။ဒီကလေးအလောင်းတွေကတာနိုးနဲ့တိမ်မောင်လို့မလား။ဟုတ်မာစတာ။ဒီနားလေးကိုအခုဘသူမှမလာသေးနဲ့အောင်ဒဏ်ရာရသူတွေကိုကဲထုတ်ပြီးပြီးမှပဲတိတ်ဆုံးသူအလောင်းတွေကိုရှူပါဂျပန်စစ်ဗိုလ်ကအခင်းဖြစ်တဲ့နေရာတိတ်ချာကြီးကအခင်းဖြစ်တဲ့နေရာနဲ့မလမ်းမကန်လေခွဲမှာထူထောက်ပြီးမန်းတက်ကိုငင်းနေတဲ့ဟီမူကာနောက်သွားကဂျပန်စကားနဲ့ဟီမူကာငါတို့ပြန်ရအောင်တပတ်ကဆိုရင်ငါတို့ကိုလာကြိုမဲ့ကားတွေရောက်မယ်လို့တတင်းရတယ်မင်းစိတ်တဲ့ခံစားနေရတာငါသိပါတယ်မာစတာတာနိုးတို့တိမ်မောင်တို့မှဘာဖြစ်ရှိလို့လဲဒီရွာကိုရောက်ကလေးကဒီကလေးတွေနဲ့ကျွန်တော်အမေးတွေ့နေရတာဟီမူကမင်းစစ်သားပါဒါရီဘာကြောင့်ဖြစ်တယ်ဆိုတာမင်းသိပါတယ်ဂျပန်စစ်ဗိုလ်ကထိုးမြတာပြောပြီးဟီမူကကိုလိုက်ခဲ့ဖို့ပြောကရှေ့မှထွက်သွားသွားတယ်ကွန်မြူဝေရဲ့အိမ်မှာကြော်စောပြောပြတဲ့နောက်ကျောင်းများအားနားထောင်နေတဲ့လူများထင်မှရှေ့မီနောက်မီလူကြီးတွေကခေါင်းကိုတွန်းနေညိတ်ကဟုတ်တယ်ဒီကလေးပြောတာအမှန်ပဲမတို့ရွာထိပ်မှာဂျပန်ခက်ကကျွေးညင်အောင်လင်းနေအလူကိုလာပြစ်လို့တည်တဲ့သူတွေအများကြီးပဲသူပြောတဲ့တိမ်မောင်ဆိုတာငါဘိုးလေးပဲ
လူကြီးများရဲ့ပြောစကားကြောင့်ကိုမြင့်ဝေရဲ့အိမ်မှာရှိတဲ့လူများဟာအတော့ကိုအံ့ဩနေကြတယ်။ဦးစိန်ကြီးကသူ့ရဲ့တူတော်မောင်ကျော်စိုးကိုဂယုဏတက်စွာကြီးကကဲငါတို့မင်းဘာလုပ်ချင်လဲပြောကွာဘာကြီးလုပ်ပေးမယ်။သူတို့ကအလူလုပ်ပြီးတော့အမြပေးပေးပါလို့ပြောတယ်။အဲ့ဒါကျွန်တော်လုပ်ပေးချင်တယ်ဘာကြီး။စိတ်ချငါတို့မင်းဖြစ်စေချင်တာဖြစ်ရမယ်။ကဲမြင့်ဝေမင်းအလူကတော့ထူးပြီဟဲ့။မင်းတို့ကျော်စိုးကိုခေါ်ပြီးအလူမှာတရားနာသွားဖိတ်ကွာ။ကျော်စိုးကဦးစိန်ကြီးရဲ့စကားကိုကြားရခါအတော်ပျော်ရွှင်နေတယ်။ကျန်သောလူများဟာလည်းဥစိန်ကြီးရဲ့စကားကိုထောက်ခံလိုက်ကြတယ်။အလူတရားနာမယ့်အချိန်ကိုရောက်ရှိလာပြီဖြစ်တယ်။အလူတရားမနာခင်အလူရှင်နဲ့ကျော်စောကရွာထိပ်ကွင်းပြင်ဘက်ကိုသွားကဂျပန်ကအလူမှာဆုံးပါသွားတဲ့မကြုံမလွတ်သေးတဲ့သူများအားဖိတ်ကြားထားတယ်။ထို့နောက်အလူတရားဟောမယ့်ဖုန်းတော်ကြီးအားမောင်ကျော်စောပြောပြထားတဲ့အကြောင်းတွေကိုရှောက်တင်ထားလို့ဆရာတော်ဟာရည်စက်ချတရားနာတဲ့အခါဂျပန်ခေတ်မှာကန်ကြီးရွာထိပ်အလူမှာဆုံးပါခဲ့တဲ့သူများကိုဖိတ်ကြားပြီးအမြတမ်းပေးဝေပါတယ်။သူချင်းကျော်စောကသူ့အားတစုံတယောက်မှကြည့်နေတာကိုခံစားရလို့နောက်ကိုလှည့်ကြည့်လိုက်တဲ့အခါသူ့ရဲ့အရင်ဘဝမှာတငင်ချင်းတွေဖြစ်သူများဟာတာရုခေါ်ပြီးပြီဖြစ်လို့ပြုံးရွှင်ကသူ့အားလက်ပြရင်ပြောက်ွယ်သွားပါတယ်။ကျော်စောကလည်းထိုအလူနေမှစပြီးဝမ်းနေခြင်းမရှိတော့သလိုအိမ်မဆိုးတွေကလည်းမမတ်တော့ဘူး။ဒီလိုနဲ့ကိုမြင့်ဝေရဲ့အလူကိုလာရတဲ့ကောင်းကျိုးဟာကျော်စောအားပုံမှန်စေကျော်တက်ကောင်းလေးတယောက်ဖြစ်ကိုပြန်လည်ရောက်ရှိသွားပါတယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနှားစင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။